မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကြောင်းကတော့ထင်းချိုင်းမြို့ကန်းဒီရွာကိုစေယုစုကလေးချောင်းပုံကျဲဆက်တနက်နဲ့ပြစ်ခတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကတာခရိုင်ထင်းချိုင်းမြို့နယ်ကန်းဒီကျေးရွာကိုစေယုစုကလေးချောင်းပုံကျဲပြီးဆက်တနက်နဲ့ပြစ်ခတ်ရာပြည်သူ9ဦးဒဏ်ရာရပြီးစေကန်းနဲ့ဈေးဆိုင်တွေမိလောင်ပျက်စီးတယ်လို့သတင်းရရှိပါတယ်AB 24ရဲ့နေ့လယ်2နာရီလောက်ကထီချိုင်းမြို့နယ်ကန်းဒီကျေးရွာရွာလေကဈေးပေးကန်းနဲ့ဈေးတန်းကိုစေအုပ်စုကအကြောင်းမဲ့လေချောင်းပုံကျဲပြီးဆက်တနက်နဲ့ပြစ်ခတ်ခဲ့တာလို့ဆိုပါရယ်ဂျက်ဖိုင်တာနဲ့ပုံကျဲချပြီးဆက်တနက်နဲ့3ချိန်ပြစ်ခတ်တိုက်ခတ်ခြင်းများပြုလုပ်ခဲ့ရမှာကန်းဒီကျေးရွာဈေးပေးကန်းနဲ့ရွာဈေးတန်းတို့ကြားကြားရောက်ပောက်ကွဲထိမှန်ခဲ့ပြီးဈေးရောင်းဈေးဝယ်နေသူအပြစ်မဲ့ဒေသခံ9ဦးထိခိုက်ဒဏ်ရာရရှိ၍အဆောက်အဦများမိလောင်ဆုံးရှုံးခဲ့လို့ဒေသခံမြေပြင်ကင်းထောက်အဖွဲ့တစ်ခုကဖော်ပြပါရယ်ဘုံစားထိမှန်ဒဏ်ရာရသူတွေဟာအမျိုးသား၄ဦးနဲ့အမျိုးသမီး၃ဦးဖြစ်ပြီး၂ဦးကဒဏ်ရာပြင်းထန်တယ်လို့ဆိုပါရယ်ဒါအပြင်ဈေးရွာစီပေကန်ဈေးဆိုင်ကြီးတစ်ဆိုင်စီကိုတောင်တလုံးဈေးဆိုင်ကန်၂ခန်းဈေးဆိုင်ကန်၇ခန်းမိလောင်ပျက်စီးခဲ့တယ်လို့လည်းဆိုပါရယ်ထီချိုင်းမြို့နယ်ကန်းဒီရွာဟာအင်ဂျီတထောင်ခန့်ရှိပြီးအင်အရီမြေကမ်းမှာတည်ရှိတဲ့စီကားတဲ့ရွာကြီးဖြစ်ကဆရာနာသိမ့်ပြီးနောက်၃ချိန်ထက်မနည်းလေချောင်းပုံချဲခံခဲ့ရတယ်လို့ဒေသခံတွေကပြောပါရယ်ထီချိုင်းမြို့နယ်အတွင်းကြံတောင်သူတွေရိတ်သိမ်းချိန်မှုဒေါ်လန်ရေးတက်တွေကစေအုပ်စုကိုပြစ်ခတ်တိုက်ခိုက်တာမရှိဘဲတိုက်ပွဲတွေယာယီရန်နာထားပေမဲ့စေအုပ်စုကပြည်သူကိုပြစ်မှတ်ထားတဲ့လေချောင်းပုံချဲမှုတွေဆက်လက်ကျူးလွန်နေပြီး AB 16ရဲ့တကြံအတက်နေကလည်းထီချိုင်းမြို့နယ်ညောင်မင်းကွင်းကျေးရွာတကြံရေးကစားမန်တက်အပါဝင်တောမနဲ့အင်းရွာကျေးရွာတွေကိုလေချောင်းပုံချဲခဲ့တယ်လို့ဒေသခံတော်လန်ရေးအဖွဲ့ဝင်တဦးကပြောပါရယ်2023နိုဝင်ဘာ10ရက်နေ့ကစတင်ပြီးထီချိုင်းမြို့ကိုဒေါ်လန်ရီတက်တွေကမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့ပေမဲ့9လကြာတဲ့အထိမြို့ကိုမသိမ်းနိုင်သေးပဲနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတယ်လို့စေအုပ်စုကထီချိုင်းမြို့လုံးကျွန်းနဲ့မြို့နယ်တွင်းကကျေးရွာတွေကိုလေချောင်းပုံကျဲမီးရှို့တာတွေပြုလုပ်နေကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်တပ်နဲ့မတက်ဖို့တဲ့ပအိုးဒေသခံများကို PNO ပြည်သူ့စစ်ကစစ်စင်ရေးမှအသုံးပြုနေပြီးရှေ့တန်းမှာတိုက်စုံမှုရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်အောက်ခံပြည်သူ့စစ်တပ်ဖွဲ့ဝင် PNO ကဒေသခံများအားအတ္တမစစ်သားစုဆောင်ပြီးရှေ့တန်းစစ်မြေပြင်မှာအသုံးပြုလျက်ရှိရာစစ်တပ်နဲ့တပ်ဖွဲ့ချင်းမရှိသူတချို့လည်းတိုက်ပွဲမှာသေဆုံးမှုများရှိနေတယ်လို့ပအိုးဒေသခံတရင်ချင်းမြစ်ကပြောပါရယ် AB 26ရက်ကဟိုပုံးမြို့နယ်မင်းနေတောင်ဒေသဒုံကောင်ရွာကအမျိုးသားတဦးဟာပြည်သူ့စစ်ကခေါ်ယူသွားပြီးရက်ပိုင်းအတွင်တိုက်ပွဲမှာသေဆုံးခဲ့သူကို၎င်းရဲ့တငယ်ချင်းများကလူမှုကွန်ရက်မှာတဆင့်အသိပေးထားပါရယ်မင်းကရှေတန်းကနေမင်းကရှေတရက်26ရက်ကတိုက်ပွဲမှာတည်သွားတယ် BNO ပြည်သူ့စစ်တရောက်ပေါ့သူတငယ်ချင်းတွေတင်ထားတာကဗမာလိုအတိတ်ပဲပြန်ရရင်စိတ်နာစရာအရန်ကောင်းနေတဲ့စစ်တပ်နဲ့လည်းမတက်ရဘူးတနက်လည်းမပြစ်တတ်ဘူးတိုက်ပွဲအတွေ့အကြုံလည်းမရှိဘူးတဲ့အဲ့ဒါပြည်သူ့စစ်ခေါ်တာကိုသွားရတာတညပဲအေးရသေးတယ်တည်သွားတယ်တဲ့ဟုပအိုသတင်းရှင်မြစ်ကပြောပြပါတယ်တိုက်ပွဲမှာတည်ဆုံသွားသူဟာဒုံကောင်ရွာမှခွန်အောင်ရွှေဆိုသူဖြစ်ပြီးစီဆိုင်မြို့နယ်တိုက်ပွဲမှာကြာဆုံးခဲ့တယ်လို့ပြောပါတယ်စစ်ကောင်စီနဲ့ PNO ပြည်သူ့စစ်များရဲ့လုပ်ရက်များဟာ၎င်းတို့အကျိုးစီးပွားနဲ့အာဏာတည်မြဲရေးအင်အားလိုအပ်နေတဲ့အပေါ်ယခုကဲ့သို့ရွာခံများကိုအထုံးပြုနေခြင်းဖြစ်တယ်လို့ဗအိုသတင်းရင်းမြစ်ကပြောပါရယ်ပြောရရင်တော့ဘသူတည်တည်ငတိမာရင်ပြီးရောဆိုတဲ့ပုံစံနဲ့ဘသူပဲတည်တည်လူလူပဲတည်တည်လူလူတွေဘလောက်ပျက်စီးပျက်စီးသူတို့အကျိုးစီးပွားမထိခိုက်ရင်ပြီးရောသူတို့အကျိုးစီးပွားကာကွယ်နိုင်ရင်ပြီးရောဆိုတဲ့ပုံစံနဲ့ပြည်သူလူထုကိုအတင်းအဓမ္မရှေ့တန်းပို့တာလူသားတတိုင်းလောက်တာတွေလောက်တာပေါ့ဟုပို့သတင်းရင်းမြစ်ကပြောပါရယ်လက်ရှိမှာစီဆိုင်မြို့နယ်အတွင်းပအိုမျိုးသားလွမြောက်ရေးတပ်မတော် PNLA နဲ့စစ်ကောင်စီအကြားတိုက်ပွဲများဆက်လက်ပြင်းထန်နေပြီးပြီးခဲ့တဲ့ရက်ပိုင်းများတွင်စစ်ကောင်စီတပ်ဘက်ကတိုက်ပွဲများမှာအထိကအကြဆုံးရှိခဲ့ကြောင်း PNLA ကသတိပေးထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကံပြားစေတုတ်တရားလမ်းမိုင်းမှာအင်အားဖြည့်တင်ရန်လာတဲ့စစ်တပ်ထောက်ပို့ကားကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်မှုစစ်သား3ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစလင်းမြို့နယ်ကံပြားစေတုတ်တရားလမ်းပိုင်းမှာအင်အားဖြည့်တင်ရန်လာသည့်အကြမ်းဖက်စစ်တပ်ရဲ့ထောက်ပို့ကားကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်ကား3စီးစစ်သား3ယောက်သေဆုံးခဲ့ကြောင်းမြို့ခရိုင်အမတ်တပ်တရဲမှတရင်နဲ့ပြန်ကြားရေးတာဝန်ခံကပြောကြားပါရယ်အေဘီလာ28ရက်ညနေ 9:35 မိနစ်ကမှအကြမ်းဖက်စစ်တပ်ရဲ့ကပ္ပဆ20တပ်ကိုအင်အားဖြည့်ရန်လာတဲ့စစ်ကောင်စီတပ်သား18ဦးလိုက်ပါလာသောကားတစ်စီးကိုမြို့ခရိုင်အမတ်တပ်တရင်ကကံပြားစေတုတ်တရားလမ်းပိုင်းမှာမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါရယ်အဆိုပါတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတိုက်ပွဲဖြစ်ပွားရာနေရာကိုကံပြားရဲစခန်းမှာအကြမ်းဖက်စစ်ကောင်စီတပ်သား50ဝန်းကျင်ကစိုင်းကဲ6စီးကားကြီး2စီးနဲ့စစ်ကူလာသောကြောင့်တော်လှန်ရေးရဲဘော်များထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်
ကားပါစနစေကိုအင်အားဖြည့်ဖို့သွားတဲ့စစ်ကောင်စီထောက်ဖို့ကားကိုမိုင်းဆဲပြီးအနီးကပ်ပြစ်ခတ်တိုက်ခိုက်ခဲ့တာပါစစ်ကောင်စီတပ်သား၃ကောင်တေဆုံးပြီးလေးဦးထဏ်ရာရတဲ့ကံများစကန်ကစစ်ကောင်စီတပ်သား၅၀ဝန်းကျင်ကတိုက်ပွဲဖြစ်ပွားရာနေရာကိုဆိုင်ကယ်၆စီကားကြီးတစ်စီးနဲ့စစ်ကူလာလို့တော်လိုင်းရေးချဲပေါ်ပြီးပြန်လည်ဆုတ်ခွာနိုင်ခဲ့တယ်ဟုမင်းဘူးခင်အမတ်တဲ့တယင်မှာတ
ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းညောင်လီပင်ခရိုင်မူးမြို့နယ်အတွင်းစစ်ကောင်စီတပ်ကပြည်သူကိုပြစ်မှတ်ထားပြီးလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အရက်သား၂ယောက်ထိခိုက်ဒဏ်ရာရတဲ့အပြင်အရက်သား၃ယောက်ကိုလည်းစစ်ကောင်စီကအကြောင်းမဲ့ဖမ်းဆီးသွားတယ်လို့ကရင်အမျိုးသားစည်းရုံး KNU ကသတင်းထုတ်ပြန်ပါတယ်။မူးမြို့နယ်ဟာ KNU ကရင်အမျိုးသားစည်းရုံးကော်သူလီအုပ်ချုပ်နယ်မြေခလဲလူထုခရိုင်မှာရှိပြီးစစ်ကောင်စီတပ်တွေကပြည်သူလူထုနေထိုင်ရာခြေရွာတွေနဲ့လုံခြုံရေးစားတောက်ရာလုပ်ငန်းခွင်တွေတည်းထိလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာလို့သိရပါတယ်။ပြီးခဲ့တဲ့ AB လ26ရက်မနေ့9:55မိနစ်မှာစစ်ကောင်စီတပ်ခမရ300တပ်ရင်းက120မမလက်နက်ကြီး3လုံးကို KNU မူးမြို့နယ်အုပ်ချုပ်နယ်မြေတဲကလေတုံးကျေးရွာကိုပစ်ခတ်ခဲ့တာကြောင့်ဦးဝင်းခိုင်အသက်48နှစ်နဲ့ဦးနိုင်စိုးအသက်48နှစ်တို့နှစ်ယောက်လက်နက်ကြီးထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်အဲဒီနောက်နေ့လယ်7နာရီခွဲမှာဖြူးမြို့နယ်အတွင်းဈေးသွားဝယ်တဲ့ကိုထူးအောင်လင်းခေါ်အညာသားလေးအသက်35နှစ်မြင်သားရလူအရွာနေနော်ကလေးအသက်36နှစ်နဲ့မယန်းစိန်ကြီးရွာသားနော်ကျူးအသက်22နှစ်တို့၃ယောက်ကိုညောင်မင်းသားရဲစခန်းအနီးမှာစစ်ကောင်စီတပ်သားတွေကအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တင်အကြောင်းကတော့မော်လမြိုင်မြို့ပေါ်မှာစစ်မှုထမ်းဖို့လူငယ်တွေကိုလိုက်လံဖမ်းဆီးမှုတွေရှိနေတဲ့တင်ကိုတင်ဆက်ပေးပါမယ်မွန်ပြည်နယ်မော်လမြိုင်မြို့ပေါ်မှာစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်မှုထမ်းဖို့အတွက်အသက်ပြည့်တဲ့လူငယ်တွေကိုရက်ကွက်နဲ့ခြေရွာအုပ်ချုပ်ရေးမှုတွေစီကနေစည်ရင်းတွေတောင်းယူပြီးလိုက်လံဖမ်းဆီးမှုတွေပြုလုပ်နေတယ်လို့မြို့ကန်တွေကပြောကြားပါတယ်စစ်ကောင်စီလက်အောက်ကတပ်ဖွဲ့ဝင်တွေဟာညဘက်တွေမှာလုံခြုံရေးအကြောင်းပြချက်နဲ့လှည့်ကင်းလှည့်လည်တာနေရာအနှံ့စစ်ဆေးမေးမြန်းတာတွေပြုလုပ်ပြီးနောက်စစ်မှုထမ်းစည်ရင်ပါရှိတဲ့လူငယ်တွေကိုရုတ်တရက်ဖမ်းဆီးတာတွေရှိလာခဲ့တာပါစစ်မှုထမ်းစည်ရင်မှာပါဝင်နေဆိုကဖမ်းဆီးခံရတဲ့လူငယ်တွေကိုတော့မော်လမြိုင်မြို့ပေါ်မုံရင်ချင်းမှုပြတိုက်အနေရှိစစ်သားစုဆောင်ရေးဌာနထံပို့ဆောင်ထားပြီးစစ်မှုထမ်းအပတ်စဉ်နေ့အတွက်လူသေးစုဆောင်နေတယ်လို့သိရပါတယ်မော်လမြိုင်မြို့ကန်တအူကပြီးခဲ့တဲ့ရက်ပိုင်းတွင်လူငယ်3ဦးကိုလမ်းမှာစစ်ကားနဲ့ခေါ်ဆောင်သွားပြီးနောက်စစ်သားစုဆောင်ရေးတဲ့ပို့ဆောင်လိုက်တယ်လို့မိဘတွေမေးမြန်းတဲ့အခါမှာတော့အုပ်ချုပ်ရေးမှုရဲ့စစ်မှုထမ်းစည်ရင်အရာခေါ်ဆောင်တာဖြစ်တယ်လို့ပြောပါတယ်တောင်ယိုတန်းရက်ကွက်မှာမွတ်စလင်ချားတိတ်လေး2ယောက်နဲ့ဟိန္ဒူ1ယောက်ရေခဲစက်ကနေရေခဲစက်ကနေထမင်းစားပြီးပြန်လာတယ်ပြန်လာတော့အဲ့ဒီမှာစစ်ကားတစ်စီးရောက်လာပြီးဒီကောင်တွေကိုခေါ်သွားတယ်နောက်ကျမှပြန်အဆက်တွေရတယ်စစ်သားစုဆောင်ရေးတဲ့ရောက်နေပြီးတဲ့ဒီကသူတို့ရဲ့မိဘတွေကပတ်စံနဲ့လိုက်တော့သူတို့ဘာပြောလဲဆိုတော့သူတို့အုပ်ချုပ်ရေးမှုယုံပါတယ်ဒါတောင်းထားတာတဲ့စစ်မှုထမ်းဖို့အတွက်ပေါ့ဒီတပ်ပုံတွေကခေါ်တယ်လို့ပြောတယ်သူတို့ခေါ်သွားတာအုပ်ချုပ်ရေးမှုရဲ့တပ်ပုံညွှန်ကြားချက်အရခေါ်တာဆိုပြီးတော့အုပ်ချုပ်ရေးမှုကိုမျှဦးလှည့်လိုက်တာပေါ့ဟုဆိုပါတယ်ဒါပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအခုနောက်ပိုင်းပြည်သူစစ်မှုထမ်းဥပဒေအရလူငယ်တွေကိုစစ်မှုထမ်းဖို့အတွက်ဆင့်ခေါ်တာတွေမလုပ်ဆောင်တော့ဘဲညဘက်တွေမှာလမ်းထွက်တဲ့လူငယ်တွေကိုအမတ်မထင်ဖမ်းဆီးပြီးစစ်သားစုဆောင်တာတွေပြုလုပ်နေတာပါနောက်ထပ်မြို့ကန်တို့ကလည်းစစ်ကောင်စီဘက်ကညဘက်တွေမှာလူငယ်တွေကိုဖမ်းဆီးပြီးစစ်သားစုဆောင်ရေးမှာသူတို့လိုချင်တဲ့ငွေပမာဏနဲ့ပြန်ရွေးခိုင်းနေတာကြောင့်ည9နာရီနောက်ပိုင်းလူသားလူလာမရှိတဲ့လောက်နေပါသွားပြီလို့ပြောကြားကြောင်းသိရှိရပါတယ်